ပတ်စံအရန်ရှာလို့ကြတယ်နော်မိတ်ကလိန်ပါညာဆိုတော့တမိုးမထားကြတော့အပြောဘက်ကိုအရန်လိုက်သွားကြတယ်အရက်တောင်းမယ်ည live တွေအဲ့လိုတောက်လျှောက်သွားမယ်တငယ်အားမယ်အစင်အင်တာဗျူးတစ်ခုဖြေခဲ့တယ်ချေခွန်းချုံလေးနဲ့ပတ်သက်ပြီးတော့ချေခွန်းချုံနဲ့လည်းသူအကြောင်းဘာမှမသိဘူးနောက်ပြီးတော့ချေခွန်းချုံအတင်းပြောတာလည်းမဟုတ်ဘူး အားလုံးပဲမင်္ဂလာပါဇလီရဲ့ YouTube channel လေးနဲ့ပြန်လဲကြိုဆိုလိုက်ပါရရှင်အခုတင်ဆက်ပေးမယ့် video လေးကတော့ဒီ LGBT เนาะချစ်ခွန်းချိုတိတ်ဆုံးသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့เนาะဒီအရန်မင်းသမီးတစ်လက်ကเนาะ LGBT ပေါ်ကိုเนาะနည်းနည်းနှိမ်တယ်လို့မျိုးပြောလာတာပဲဖြစ်ပါတယ်ရှင်ဒီ video file လေးနဲ့ပတ်သက်ပြီးတော့เนาะဒီအမဘယ်လိုတွေပြန်ပြီးတော့ဖြည့်ရှင်းပေးထားလဲဆိုတော့ဒီ video file လေးကိုအဆုံးထိလိုက်ပါကြည့်ရှုပေးဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ရှင်စင်ကြအစမဖြည့်ရှင်းမဲ့နေမှာတော်တော်မဖြည့်ရှင်းတတ်ဘူးထင်ချင်တာထည့်ဆိုပြီးနေတတ်လူသားဒါပေမဲ့ respect အနေနဲ့ဖြည့်ရှင်းတာပေါ့ဘာလဲဆိုတော့အစင်ကြ interview တစ်ခုဖြည့်ခဲ့တယ်ချေခွန်းချုံလေးနဲ့ပတ်သက်ပြီးတော့ချေခွန်းချုံနဲ့လည်းသူအကြောင်းဘာမှမသိဘူးနောက်ပြီးတော့ချေခွန်းချုံအတင်းပြောတာလည်းမဟုတ်ဘူးအဲ့မှာချေခွန်းချုံရဘာဖြစ်နေလဲချေခွန်းချုံကဘလို့ဖြစ်နေညာဖြစ်နေဖြည့်ခဲ့တာမဟုတ်ဘူးစင်ကြလူတယောက်အကြောင်းကိုပြောလို့ရှိရင်ရင်းနဲ့ခံစားပြီးအမြဲပြောတတ်တယ်ဘာလဲဆိုတော့လူတိုင်းကိုကိုချင်းစားလို့လူတယောက်ကိုတစ်ဖက်သားကိုစကားပြောလို့ရှိရင်ကိုချင်းစာအမြဲပြောတယ်အဲ့နေရာလဲဖြေခဲ့တာဂယုဏတတ်တယ်ဘာလဲဆိုတော့လူတယောက်ကပတ်စံမရှိတော့တဲ့အချိန်အစင်မပြေတော့တဲ့အချိန်ဒုက္ခရောက်နေတဲ့အချိန်ကိုယ်သာလင်အတီးဆုံးပဲပတ်စံရှိနေတဲ့အချိန်အစင်ပြေနေတဲ့အချိန်ဆိုရင်တော့ပတ်ဝန်းကျင်မှာလူတွေကအများကြီးပဲအေးအစင်မပြေတော့ဘူးပတ်စံမရှိတော့ဘူးဒုက္ခရောက်နေဆိုပတ်ဝန်းကျင်မှာလူကလက်ချိုးရီလို့ရတယ်အဲ့ဒါကိုယ်တိုင်ကြုံခဲ့ရတာစင်ကြတို့ဘဝမှာစင်ကြတို့တားမိညငငယ်လေးတွေကမအေးဆိုလဲ single mom အနေနဲ့ပဲ single mom ပဲထားလိုက်ပါတော့ဒယ်ဒီကနိုင်ငံခြားသွားပြီးတော့ဟိုကြာကြီးနေခဲ့ပြီးတော့ပြန်လာတဲ့နေမကောင်းဖြစ်တယ်မမီနဲ့လည်းအလောက်မပေါင်းပြီးတော့ divorce လုပ်ကြတယ်စင်ကြတားမိညောက်တဲ့ရုန်းကန်လာခဲ့ရတယ်အဲ့တော့ဘသူပဲဖြစ်ဖြစ်ဘဝဒုက္ခများလို့ရှိရင်အရင်ကိုချမ်းသာပေးတယ်တယောက်နဲ့တယောက်ကိုတခုခုဆိုလဲအကြံဉာဏ်ပေးတတ်တယ် sharing လုပ်တတ်တယ်အဲ့လိုလူစားမျိုးဘသူ့ကိုမှအတင်းပြောပြီးတော့လူတယောက်ရဲ့ဘဝကိုချနေပြီးတော့ကြီးပြင်းလာခဲ့တဲ့လူထမ်းစားမဟုတ်ဘူး။နောက်မိဘကလည်းအမြဲတွန်တင်ဆုံးမှာရံမဖြစ်ရဘူး။နော်သူများเจ้าနဲ့တင်ငါရှင်းရတာတွေမလုပ်အောင်ရှက်ဖို့ကောင်းတယ်။အဲ့ကြောင့်ဘဝမှာဘသူနဲ့မှဒီနေ့ဒီချိန်ထိရံမဖြစ်ခဲ့ဘူး။ရံလည်းမဖြစ်တတ်ဘူး။ရုပ်ရှင်ထဲမှာသာရံဖြစ်တတ်တာ။ရံမဖြစ်တတ်ဘူး။တစ်ခုခုဆို neglect လုပ်လိုက်တယ်။ကိုယ့်ဘာကိုယ်ပဲနေတယ်။တိခံလို့ရရင်တိခံတယ်တိခံလို့မရအဲ့လိုအဆုံးစုံဒီမပတ်တာဘူးအဲ့လိုနေတဲ့လူစားချေခွန်းညိုကိုသူ့တယောက်တည်းကိုရွေပြောတာမဟုတ်လူတိုင်းကြားမှ LGBT ဟုတ်တယ်နော်သူပြောတော့တာတွေဒါနားထောင်လို့ရရှင့်လူပညာသမားတွေကစင်ပြောကိုယ်တိုင်အပါဝင်ဗီဒီယိုတစ်ခစ်တုံးอ่ะဆိုလို့ရှင်ကားအရန်ရိုက်ရတဲ့အတွက်ဒီကားရိုက်နေတန်လန်းနဲ့နောက်ကားချိတ်တယ်ဆိုလို့ရှင်ရှေ့ကားပဆောင်တုံးလိုက်တယ်နောက်ကားရိုက်တယ်နောက်ကားရိုက်နေတာလည်းနောက်ကားချိန်အဲ့ပတ်စာသုံးမိတယ်ပတ်စာအဲ့လိုသုံးခဲ့တာပတ်စာရလို့ဟိုခေါ်မလဲငယ်လေးငယ်သေးတော့တမိုးထားခေါင်းမှမသိဘူးသုံးမိတယ်ဖြုံးမိတယ်ဒါပေမဲ့အသက်ရလာတဲ့တစ်ချိန်ကားရိုက်ကျဲသွားတဲ့တစ်ချိန်ကျတော့ပတ်စာမရှိဘူးသုံးစရာကိုမစုမိမဆောင်ခဲ့မိနောင်နာရတယ်အဲ့လိုမျိုးအတွက်ဟိုတော်တော်ဆိုလို့ရှိရင်လဲကိုအသက်ရလာတော့ကိုထက်ငယ်တာပဲတော်လကားတစ်ခုဆိုလို့ရှိရင်ပတ်စံစုပတ်စံမရှိရဲ့ဒုက္ခအရန်ဆိုရယ်ပတ်စံမချမ်းသာလို့ရှိရင်ပတ်စံမရှိလို့ရှိရင်လူတယောက်မှာ contract တစ်ခုရှိမရှိပတ်စံရှိပတ်စံမရှိပညာတတ်ရင်တက်မဟုတ်လူပြမဝင်လူတော်မတိုးနိုင်တခါလေကြာရင်လူတွေဆက်ဆံတဲ့ပုံစံအဲ့ဒါလိန်လို့မရအောင်နော်ကိုယ်တိုင်အတိဆုံးနေပဲဒါတွေကတခုခုလူမှာရှိနေမှာအဲ့ရှိနေလို့ရှင်အဲ့လူကမကောင်းနေပါစေပတ်စံရှိကြည့်နော်ပတ်စံရှိအဲ့လူကမကောင်းနေတော့လူတွေကအိုးချိုးပြီးပေါင်းပြမယ်ချိုးပြီးဖက်လဲတကိနေပြမယ်နောက်ွယ်မှာသာအတင်းပြောချင်းပြောလိုက်မယ်နော်ပတ်စံရှိနေလို့ရှင်အဲ့ကြောင့်ဘာပဲဖြစ်နေပါစေပတ်စံရှိအောင်စူးစမ်းမှာပတ်စံရှိအောင်စူးစမ်းမှာအသက်ကြီးလာတဲ့တစ်ချိန်ကြာလို့ရှင်လည်းပတ်စံမရှိလို့ရှင်ဒုက္ခရောက်လိမ့်မယ်ဒါအမြဲဘယ်သူမှဆိုကိုနဲ့တီးတဲ့ဘယ်သူမှဆိုမိတ်ကဆရာပဲဖြစ်ပါဖြစ်အဲ့လိုမျိုးစကားတွေပဲပြောလို့ရှင်ခုဆိုအမြဲ sharing လုပ်ဖြစ်တယ်။ဘာလို့ဆိုကိုယ်တိုင်ကြုံခဲ့ရတဲ့ဒုက္ခတွေမလို့လူတစ်ဖက်သားကိုချင်းစာပြီးပြောတာသူများကိုအဲ့လိုအတင်းချပြီးပြောနေတာလည်းမဟုတ်တခုတော့ရှိတာပေါ့စင်ရဲ့ကျိန်စာကမွေးရပါမျက်နှာကြောကမာတယ်မျက်နှာကြောတင်းတယ်အဲ့ဒါကလည်း
ဘသူ့ပေါ်မှာစိတ်ပုတ်စိတ်ရုပ်မွေးပြီးတော့ဖြစ်နေတာလည်းမဟုတ်မေးကြည့်ပါကြိုက်တဲ့လူဒီနေ့ဒီချိန်ဒီသူများထမင်းဦးကိုမခွဲခဲ့ဘူးသူများမိသားစုကိုမဖြိုခွဲခဲ့ဘူးသူများဒုက္ခရောက်ပါစေဆိုပြီးတော့အပြောအဆိုပါဇက်နဲ့ဒုက္ခပေးခဲ့တာလည်းမရှိခဲ့ဘူးကိုထမင်းကိုစားပြီးအေးချင်းချမ်းမဲ့ရှင်တန်အေးချင်းချမ်းမဲ့နေဘာဖြစ်လို့လဲဆိုတော့ဒီဘဝမှာတော့ကိုတွေကကြီးစုံဖားစုံနဲ့မနေခဲ့ရအောင်ဘဝကိုပြပြလဲလဲချမ်းချမ်းသာသာနဲ့မနေခဲ့ရအခုတတိသားမီးညောင်ရုန်းကန်နေရတော့အဲ့အတွက်ဒီဘဝမှာတော့မပြည့်စုံနေစိတ်ဖို့စိတ်ယုံမွေးမကောင်းတာလုပ်နေလို့ရှင်နောင်ဘဝဆိုတာတွေးတော့မတွေးရဘူးနောင်ဘဝမပြောနဲ့ဒီလက်ရှိဘဝမှာတော့အခုကဟုတ်တယ်နော်မြင်တယ်နော်မမေးနဲ့အဲ့လိုမျိုးတတ်နိုင်တယ်များစိတ်ကောင်းထားတယ်ကို့ကိုဘလို့ပဲပြောပြောလာတိုက်ခိုင်းနေတာမတိကြိုးကြုံနေတယ်neglect လုပ်တယ်အဲ့ဒါကြောက်တာလည်းမဟုတ်အခုဖြည့်ရှင်းနေရလဲဘယ်မှကြောက်လို့ဖြည့်ရှင်းတာတော့မဟုတ်တည်သွားတဲ့လူ respect ထားပြီးပြောပြတာချစ်ကုန်းချွန်လေးတို့ဒါကိုအတင်းပြောတာလည်းမဟုတ်တည်သွားတဲ့လူကိုဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးထိုးချနေတာလည်းမဟုတ်ကိုချင်းစာဘလို့ဘဝမှာအစစ်မပြေဘလို့ဒုက္ခရောက်လဲဆိုတာလူတိုင်းသိပါတယ်ဒါပေမဲ့ဒီ comment တွေဖတ်ကြည့်ရဒီဖလာမစောက်စိတ်ကရုပ်နဲ့လိုက်တယ်စိတ်ပုတ်တယ်လို့ဘာဖြစ်တယ်လူတစ်ဖက်သားတည်သွားတဲ့လူကိုအပုတ်ချနေတယ်အပုတ်ချတခေါမှမပါခဲ့ဘူးเนาะပြောတာအားလုံးကိုခြုံပြောတာစကားနောက်ထဲအနောက်မှာတော့ပြောခဲ့တယ် LGBT တခုတည်းမဟုတ်ဘူးယောက်ျားမိန်းမအားလုံးတူတူပဲကိုမချင်ရင်ကိုတိုင်းပဲဒုက္ခရောက်မှာစဉ်းစားကြည့်ကိုကဲမယ်ကိုတုံဖြုံးခဲ့မယ်ကိုနေမကောင်းဖြစ်တဲ့အခါကျရင်အထူးမှလိုက်ခံပါပြီလို့မရဘူးကိုတိုင်းပဲခံစားရတာကိုပတ်စံမရှိတော့တဲ့တစ်ချိန်ကဲအပေါင်းအသင်းကကောင်းပါပြီတဲ့ထံကုန်တစ်လအလော့6လဟုတ်တယ်နော်ကိုယ့်ရဲ့မိသားစုအရင်တော့မကောင်းနိုင်ဘူးရှင်လူတိုင်းမှာသူ့အပူနဲ့သူ့ဒုက္ခနဲ့သူ့ဘာသူရှိပြီးသားကိုယ့်ရဲ့ဒုက္ခသူများမှာတာဝန်ရှိမနေဘူးကိုတိုင်းပဲဖြေရှင်းရမှာကိုတိုင်းပဲစူးစမ်းရမှာကိုတိုင်းပဲဘယ်အရာမဆိုစူးစမ်းပြီးတော့လှုပ်ဆောင်နေရမှာပဲဘယ်သူမှကိုယ့်ရဲ့တာဝန်ရှိမနေဘူးအဲ့တော့ပြောချင်တာကပြောချင်တာလေကိုချင်းမစားပြီးပြောတာမဟုတ်အရန်ကိုချင်းစားပြီးပြောတာလူဘဝမှာဘလောက်ခက်ခဲလဲဘလောက်ရှာဖွေရတယ်စင်ကြယ်ဆိုလို့ရှိရင်တားမိနှစ်ယောက်တည်းရုန်းကြတာအမေကောင်းခဲ့လို့အမေကအရှိရနေမရက်တီပြီးတော့ရှာကျွေးလို့ဘွဲရတယောက်တိဖြစ်ခဲ့တယ်16နှစ်တည်းကအလုပ်ကိုစူးစမ်းခဲ့တယ်မွေးလာတဲ့ကကန်ကသူများလို့ပြည့်စုံနဲ့မွေးလာတာမဟုတ်ဒုက္ခပေါင်းများစွာနဲ့မွေးလာခဲ့ရစိတ်ဆင်းရဲပေါင်းများစွာနဲ့မွေးလာခဲ့တာဘဝရဲ့အတွေ့အကြုံက2တန်းကနေစလာ3တန်းမှာဒုက္ခရောက်4တန်းကနေစပြီးလူကြီးဖြစ်သွားပြီတွေးခေါ်တက်လာပြီဘဝဒုက္ခတွေကိုဘဝအခက်ခဲတွေအများကြီးပဲတားမိမြောက်ရုန်းကန်လာခဲ့ရအဲ့အတွက်အစောကြီးရင်ကျက်လာတခုခုဆိုလို့ရှိရင်ရှာရှည်မိတာတော့ရှိတယ်။ဘာလဲဆိုလူတယောက်ကိုတခုခုသူအစိမ်မပြေတာတော့၎င်းဒုက္ခရောက်နေဆိုအကြံဉာဏ်ပေးတတ်တယ်။ဟဲ့ဒီလိုလေးမလုပ်ဖို့ဟိုလိုလေးမလုပ်ဖို့ဒီလိုလေးနေပါလားအဲ့လိုပြောမိတယ်။အဲ့ဒါရှာရမ်းရှိတယ်အဲ့ဒါတော့အဲ့ရှာရှိတဲ့ပတ်စံနောက်ပိုင်းတတိတော့ထားရတော့ဘယ်သူမှရှာရှိလို့ဟုတ်တယ်နော်အခု social media ခင်မှာပို့လို့အောင်ဆိုသေးရနော်ဆိုလို့ရှိရင်လည်းလူရှိလို့ရှိရင်ဟဲ့မဟုတ်တာတခုလုပ်တယ်ဆိုလို့ရှိရင်ဟဲ့မလုပ်ပါနဲ့ကိုမှသားသမီးတွေရှိသေးတယ်စင်ကြယ်ဆိုတခုခုတွေးလို့ရှိရင်အမြဲတမ်းမငယ်တဲ့ကတွေးတဲ့အတွေ့ကမမီကိုအတူယူပြီးတော့ငါသာမဟုတ်တာလုပ်လို့ရှိရင်ငါသာမကောင်းတာလုပ်လို့ရှိရင်ငါအမိနာမည်ပြရမယ်ငါသားသမီးတစ်ချိန်မွေးဦးမှာငါရဲ့သားသမီးနာမည်ပြလိမ့်မယ်ငါမဟုတ်တာလုပ်လို့မဖြစ်ဘူးဆိုအဲ့လိုမျိုးရှင်တန်မျိုးရူးတွေနဲ့နေခဲ့တာသူများအမြင်မှာတော့ဒီကောင်မဆောက်ရူးမစိုက်ကိုမလို့မြင်ကောင်းမြင်လိမ့်မယ်ဒါပေမဲ့ဘဝအခက်ခဲကိုသားလင်းအတိဆုံးပဲဒါပေမဲ့ကိုတယောက်တည်းခက်ခဲနေလာတော့မဟုတ်လူဘဝမှာလူတိုင်းကသူ့ခက်ခဲသူ့ဘာသူရှိကြတယ်ဒါကတော့ကို့အကြောင်းလေးပဲကိုပြောပြတာကို့ထက်ခက်ခဲတဲ့လူတွေလည်းရှိပါတယ်ဒါပေမဲ့ကို့အကြောင်းပဲကိုပြောတာအဲ့တော့ဘယ်သူမှမဆိုကိုချင်းစာတတ်တယ်ဘယ်သူမှမဆိုရင်မနဲ့ခံစားပြီးစကားပြောတယ်ဒါပေမဲ့ဒီဥပရိယုတ်ကြီးကကျိန်စာကြီးကတော့မတတ်နိုင်ဘူးလေတံနဲ့မျက်နှာကြီးကတော့ဆီယာမာကြီးပုံစံနဲ့စောက်မကဆရာကြီးဖြစ်တာတော့မတတ်နိုင်ပါဘူးအဲ့ဒါကတော့ဒါပေမဲ့ဒီနေ့ဒီချိန်ကြီးကြိုက်တဲ့လူကိုမေးကြည့်ခဲ့ပါစင်နဲ့ဘယ်သူ့ကိုမှဒုက္ခမပေးခဲ့ဘူး
ဘသူကိုမှလည်းအပုတ်ချပြီးတက်နှင်းပြီးကြော်ဖြတ်လာခဲ့တာလည်းမရှိဘူးရုပ်ရှင်လောကမှာလည်းဘသူ့ကိုမှနင်းချပြီးတော့အလုပ်လုပ်ခဲ့တာလည်းမရှိခဲ့ဘူးဘသူကကိုမှလည်းပြိုင်ဆိုင်မနာလိုပြီးတော့အတင်းပတ်ပြောပြီးကြီးပြင်းလာခဲ့တာလည်းမဟုတ်ဘူးဒါမဲ့စင်ဒီယာကစိတ်ပုတ်ပြီးသူများကိုအပုတ်ချပြီးတည်သွားတဲ့လူတို့တောင်ပြောနေရမရှက်ဘူးလားဆိုတာတော့အဲ့ဒါတော့ထိတယ်ဆိုတာလေဟိုရှက်သွားလို့ပြောတာမဟုတ်ဘူးကို့အကြောင်းလည်းဘာမှမသိဘဲနဲ့အဲ့လိုပြောတာဆိုတော့စိတ်တော့မကောင်း လူတွေကလည်းနော်မလွယ်ဘူးတခုခုဆိုလို့ရှိရင်တော့အပြစ်တင်မှုပဲနော်ခုခုဆိုရင်တေချာလေးဖြည့်ပြီးတော့တွေးမယ်မရှိဘူးသူတို့စိတ်နဲ့နှိုင်းပြီးတော့ပြောကြတာနော်ကိုကောင်းစီခြင်းလို့ပြောတာလားမကောင်းစီခြင်းလို့ပြောတာလားဆိုတာလည်းနော်တေချာဝေးပန်မပိုင်းခြားတော့ရှင့်ဒီမှာဘာတွေပြောသွားလဲဆိုတာလည်းနော်တစ်ချက်နားထောင်ကြည့်လိုက်ကြရအောင်ရှင့် အဓိကကလေပတ်စံအရန်ရှာလို့ကြတယ်เนาะမိတ်ကလိန်ပါညာဆိုတော့တမိုးမထားကြတော့တမိုးမထားတော့အပျော်ဘက်ကိုအရန်လိုက်သွားကြတယ်အရက်တောင်းမယ်ည live တွေအဲ့လိုတောက်လျှောက်သွားမယ်တငယ်အမ်းမယ်အဲ့ဟာရနောက်ဆုံးကြံခဲ့တဲ့အသက်ကြီးတဲ့အခါကျကိုယ့်တော့ဘာမှမကြံတော့အဲ့တော့ကိုယ့်အတွက်ကြံတာလေးလုပ်ဖို့အရေးကြီးဆုံးပဲဒါလေ LGBT မှမဟုတ်ပါဘူးလူတိုင်းကိုပြောတာယောက်ျားမိန်းမအသက်ကြီးလာတဲ့အခါကျပတ်စံမရှိတဲ့အခါကျရင်လေမျက်နှာအရန်ငယ်ရတယ်အဲ့တော့ပတ်စံရှိမှကိုချစ်မှာအဆင်ပြေမှာအဓိကကိုချစ်ဖို့ပဲ ကိုယ့်ကိုချစ်ဆုံးပဲကိုယ့်ကိုချစ်တာကောင်းဆုံး သူပြောတဲ့စကားထဲမှာနော်ဒါအကုန်လုံးကိုပြောတာတယ်နော်ဒီ LGBT တယောက်တည်းကိုနော်သူနှိမ်ပြီးတော့ပြောသွားတာမဟုတ်ဘူးရှင်ကျန်တဲ့သူတွေအကုန်လုံးနော်ယောက်ျားတွေရောမိန်းမတွေရောအကုန်လုံးကိုသူကကိုချစ်ထပ်ဖို့ပြောသွားတာရှင်တချို့တွေကရှိတယ်နော်ကိုကြတော့တန်မိုးမထားကြဘူးနော်ကိုယ့်ရဲ့ပါတနာကိုကြတော့အရင်ချစ်ကြတယ်သူတို့တွေအတွက်လိုက်ရောကြတယ်ဒါပေမဲ့အဲ့ဒီအရာတွေကကိုယ့်အတွက်ပြန်ရတယ်ဆိုတာရှိလားနော်သူပြောသွားတာကနော်ကောင်းတဲ့ဘက်ကတွေးရင်တော့ဒါစီတနာနဲ့ပြောသွားတာရှင့်မကောင်းတဲ့ဘက်ကတွေးရဆိုလို့ရှင်တော့ဒီ LGBT တွေကိုနှိမ်တယ်လို့တော့ထင်မှာပေါ့နော်သူပြောတဲ့စကားတွေကနော်မှန်တယ်ရှင့်ပတ်စံရှိမှအရာရာပြည့်စုံမှာနော်ချစ်တာတွေမြတ်တာတွေကနော်အချိန်တိုင်းတာတစ်ခုတည်းပဲခံနေရှင့်ကျမဗီဒီယိုလေးကဒါလောက်ပါပဲရှင့်အဆုံးထိလိုက်ပါကြည့်ရှုပေးရတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်